เจตุรอศีเอกมหาปณิฏฐโมกุสยารอพระญาติมราบุรามิวมิงลายยัตตาตมะยงจีบ่อတွင်29ရက်တလ69နှစ်ဟောကြားဆုံးမတော်မူအပ်သောပရိစ္ဆာသမုပ္ပါအကြောင်းနှင့်အကျိုးတရားနာနေကြပုံတရားတော်အကြောင်းအကျိုးတွေပဲဒါပဲရှိတာပဲအဲ့ဒီပရိစ္ဆာသမုပ္ပါအကြောင်းအကျိုးတွေအကြောင်းကပရိစ္ဆာသမုပ္ပါဆိုရအကြောင်း ပရိစ္ဆာသမုပ္ပါဆိုရအကြောင်းပရိစ္ဆာသမုပ္ပန္နဆိုရအကျိုးအဲ့ဒီအကြောင်းကျိုးတွေနဲ့တရားနာနေကြတာပဲအကြောင်းချုပ်လိုက်ကျိုးနဲ့နာလိုက်အဲ့ဒီအကျိုးကအကြောင်းဖြစ်ပြီးချုပ်သွားလိုက်နောက်ပါအကျိုးတရားနဲ့နာလိုက်ဒီလိုပဲနေကြတော့ဩတရားနာရင်ဟာလဲအကြောင်းပေါ်လိုက်အကြောင်းချုပ်သွားလိုက်နောက်တခါအကျိုးတရားပေါ်လိုက်အကျိုးတရားလေးတခါချုပ်သွားပြန်တော့ချုပ်သွားတာဒီပင်လဲအကြောင်းဖြစ်လိုက် ဒီလိုနဲ့တရားနာပိရိကလာနေကြတယ်ဆိုတဲ့ဥစ္စာမှတ်ထားတော့။ဒါပညာရှိတဲ့ပုဂ္ဂိုလ်မှလည်းကြည်တိုင်းပညာမရှိတဲ့ပုဂ္ဂိုလ်မှလည်းအကြောင်းကျိုးတော့ဘောနေတာ။ဒါကြောင့်ဘုရားသခင်ကိုရမေကြီးကဘုရားသခင်ကိုရမေကြီးကလူမိုက်နဲ့လူလိမ္မာဘာလနဲ့ပဏိတဘယ်လိုထူးခြားသရုံဆိုတာယနေ့ นิรันดรวกะตันยุคบาลีတော်မှာလူလူမိုက်နဲ့လူလိမ္မာလာဘုံထူးပိရိကာလသွားရလာဘုံမှာမထူးပဲနဲ့သွားရမှာထူးတာသူပြမယ်လာဘုံမှာတော့သွားဘုံမှာထူးတယ်ဩော်ဒါဖြင့်ဓမ္မတို့သေသေးချာချာမှတ်ကြပြီတော့လာဘုံမှာတူ냐တော့လေ သွားပုံမှာမတူဘူးထူးခြားတယ်ဆိုတဲ့အဓိပ္ပာယ်ဘုရားခင်ကိုရမေကြီးကရှင်းပြလို့ဒါကြိုဒါကတစ်တူသေသေချာချာမှတ်ကြတယ်အဲ့တော့ကိုကတူခေါ်စီကအော်လာဘုံညင်းတော့ဖြင့်လူမိုက်နဲ့လူလိမ္မာအတူတူပဲသွားပုံထူးခြားအောင်လုပ်ဖို့အရေးဟာကိုအရေးပါလားလို့မှတ်ရတယ်လာဘုံမှာလူမိုက်နဲ့လူလိမ္မာအတူတူပဲသွားပုံကြတော့ကိုလူမိုက်က သွားပုံကဓမျိုးလူလိမ္မာသွားပုံကဓမျိုးပြင်းနေတော့ကျွတ်တော့နောက်ကပြင်ရမှာလားအခုပြင်ရမှာလားဆိုတာပေါ်လာဘယ်လိုများပေါ်လာကြအခုပြင်ရမှာပေါ်လာတယ်ဆိုတာသေသေချာချာမှတ်ကြဒါကြောင့်အခုတရားနာနေကြတဲ့ပရိစ္ဆာသမုပ္ပါအကြောင်းကျိုးသမားတွေဒီပြင်းချင်းစင်ချင်းရှိပါသေးတယ်လို့ဆရာဘုန်းကြီးကရဲဝံစွာတောင်းခံတယ် တို့ရတယ်ငဃာဓမ္မတို့ဘုရားသခင်ကိုရမေကြီးကလူမိုက်မှလဲကွာတဲ့အဝိဇ္ဇာပစ္စယာသင်္ခါရလူမိုက်မှလဲပါတယ်တော့အဝိဇ္ဇာပစ္စယာပုံညာဝိသင်္ခါရအပုံညာဝိသင်္ခါရဆိုတဲ့သင်္ခါရနှစ်ခုကြောင့်လာတာပဲကွာသင်္ခါရကြောင့်လူမိုက်မှလဲပရိသေဝိညာဉ်နေတာပဲဒါပရိသေဘောဗျာ ဒါကြောင့်ပရိသေတွေနေတာလူမိုက်မှလည်းအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ဆိုတဲ့အခုဒကာဓမ္မတွေပရိသေတွေဝိညာဉ်တွေပုဒ်ဝိညာဉ်တွေမဖြစ်လားအင်းလူမိုက်လည်းဒီဝိညာဉ်ပေါ်နေတာသူလည်းစိတ်ရှိတာပဲဒကာဓမ္မတို့ငကိုကလာဘုံပြောနေတယ်ကဲလူလိမ္မာကြတယ်လေအဝိဇ္ဇာပစ္စယာသင်္ခါရပဲလာပြန်တာသင်္ခါရပစ္စယာ ဝိညာဏမဲဆိုတော့ဩလာဘုံမှာတူကြတယ်မတူကြဘူးလားဝိညာဉ်ဖြစ်တဲ့နေရာမှာတော့ဖြင့်သူ့နောက်ပြန်ကြည့်လိုက်လို့ရှိရင်လူလိမ္မာလူမိုက်မှာလဲအဲသင်္ခါရသင်္ခါရနောက်မှာပြန်ကြည့်ရင်အဝိဇ္ဇာသဘောကျအဲလူလိမ္မာမှာလဲဝိညာဉ်နောက်ပြန်ကြည့်တော့သင်္ခါရပဲရှိသင်္ခါရနောက်ပြန်ကြည့်လိုက်ပြန်တော့အဝိဇ္ဇာပဲရှိတယ်ဆိုတော့ဒကာဓမ္မတို့လာဘုံမှာတူးနေကြ မတူကြဘူးလားအဲလာဘုံမှာဖြင့်တူးနေကြပြီဆိုတာဒကာဓမ္မတွေလေးလေးနက်နက်မှတ်ပါအဲ့ဒီတော့ဒီဘဝအစဝိညာဉ်ကလို့မှတ်လိုက်စမ်းဒီဘဝအစဝိညာဉ်ပါဩဒီဘဝအစဝိညာဉ်ဝိညာဉ်ဖြစ်လာပါတယ်လူမိုက်လဲပရိသေဝိညာဉ်လူလိမ္မာဟုတ်ဒါဖြင့်ဒကာသေတ္တဒကာကျွယ်တော်ဥပ္ပါဝန်တို့စဉ်းစားကြရက ဩလာဘုံမှာတော့ဖြင့်အဝိဇ္ဇာသင်္ခါရကြောင့်ဝိညာဉ်ဖြစ်ကြတာကြီးပဲ
ไม่สนใจมั้ยล่ะรู้เลยมาแล้วอวิชชาตังหาระจังเวญญ์ผิดจ๋าล่ะเว้ยสรแล้วบุหมาอตุรุบาเว้ยชินจ๋าล่ะเอ๊ะดกะระมะรู้หลุไม้เนี่ยหลุเลยมาลาบุหมาอตุปิติกาล่ะตั้วหามาอตุทุช่าได้ก็ยันนี่ตีอ่ะတော့แม้สรอ๋อโตดิเปี้ยงบ่อย่าอฉิงยาได้เลยสรหาบ่อล่ะ ပြောင်းဖို့ရပါဘူးပြောင်းဖို့ရချင်းရသေးတယ်ဆိုတာပေါ်လာတော့ဩလာဘုံမှာအတူတူပင်ဖြစ်냐တော့လဲသွားရကြတယ်ခါကြလို့ရှင်ဖြင့်လူမိုက်ကဘယ်သွားတယ်လူလိမ္မာကဘယ်သွားတယ်ဆိုတဲ့ဥစ္စာဟာပေါ်လာပါလိမ့်မယ်ဆိုတာတကသစ်တူတကကျွဲလို့သိချမှတ်ရှင်းမလားရှင်းပါဘူးဒီရင်တူတာမဟုတ်သေးပါဘူးတကဓမ္မတို့ ဝိညာဉ်ပြီးတော့ဝိညာဏပစ္စည်းပဲနဲ့ဆိုကြနာယုတ်ဒါပြန်လူမိုက်နဲ့နာယုတ်နဲ့ပဲလူလိမ္မာဟုတ်နာယုတ်ဟောနာယုတ်ချင်းအတူတူပဲတကကြွေနာမရူပပစ္စည်းသလာယရဏဆိုတော့လေလူမိုက်မှာလဲသလာယရဏပေါ်တာပဲလူလိမ္မာမဟုတ်ပါဘူးစကုသောတကန္နာဇေဝကာယမနဆိုတဲ့သလာယရဏရင်ပေါ်ဘူးလားပေါ်ပါဘူးပေါ်တယ်တဲ့ ကောင်းပြီဒါဖြင့်ဓမ္မတို့သောလာယရဏပစ္စယဓမ္မတွေသိတဲ့အတိုင်းဖတ်တာဆိုတော့ဥစ္စာမပေါ်ဘူးအင်းလူမိုက်လည်းပေါ်တာပဲလူလိမ္မာရောဖတ်တာ6မျိုးတော့ပေါ်ကြတာပဲစကုသမ္ပတ္တသောတာသမ္ပတ္တနဲ့မနောသမ္ပတ္တနဲ့ပေါ်ကြဘူးလူလိမ္မာရောပေါ်တယ်တဲ့ဓမ္မတို့ဖတ်တာပစ္စယလူမိုက်မှာလေ ทุกขเวทนาแลปอดาเวปอดาเวลูไลมาแลทุกข์ทุกข์ปอดาเวลูไม่มาก็ทุกข์ทุกข์ปอดาเวก้องนี้ล่ะဖြင့်ดีจังဖြင့်ลูไม่เนี่ยลูไลมามะทุชาได้ဘူးဆိုတာတကယ်အစ်တို့မြင်နေတိုင်းทุชาဗလားမทุชาได้ဘူးဆိုတာတကယ်ဓမ္မတွေဒါလူไม่လည်းဒီလားနဲ့လျှောက်လာခဲ့တာပဲ ဒီခန္ဓာဖြစ်စဉ်ပဲဒီအိပရိစ္ဆာသမုပ္ပါဖြစ်စဉ်ပဲလူလိမ္မာနဲ့ဒီတိုင်းဖြစ်စဉ်ပဲသဘောပါကြ။ကောင်းပြီဒါဖြင့်ဓမ္မတို့လူမိုက်နဲ့လူလိမ္မာဒီလိုဖြစ်ပရိစ္ဆာသမုပ္ပါမှာအလာတူပိသကလာအသွားမတူကြမယ်ဆိုလို့ရှိရင်ဖြင့်တန်တေးရခရီးတယ်ကြီးဖြစ်ကြမှာမဖြစ်ပဲဘူးလား။အဲ့တော့တန်တေးရခရီးတယ်မဖြစ်တာက ဒကာရမရေတဲ့လူလိမ္မာကတန်တရာခရီးတယ်မဖြစ်ဘူးလူမိုက်ကတန်တရာခရီးတယ်ဖြစ်မယ်ကဲဒါဖြင့်ဒီဘက်ကနေကုန်းချုပ်ပြီးဒကာလာပြကြပါစို့ဒီဘက်ကပြိဿသမုပ္ပါအဆုံးပေါ်ဗျာသပွဲလည်းမဆက်ပါဘူးအဲ့တော့ဒါကလူမိုက်ဖြစ်တော့ဒေဥစ္စာနေကုန်းချုပ်ပါလိရွတ်လိုက်တာပေါ့နေကုန်းချုပ်ပါလိရွတ်လိုက်တော့ဒကာကျဲတို့ ကတိတ္တသီဝိဒာယာဝိဒာပါဠိတိုင်ခန္ဓာကိုယ်ဖြစ်စဉ်ရွတ်ကြည့်လိုက်တော့ဒုက္ခခန္ဓာသာတမှုရောဟောတိဒါလူမိုက်ဒုက္ခခန္ဓာသာဒုက္ခအစုကြီးတမှုရောဖြစ်ခြင်းသည်ဟောတိဖြစ်သဘောကျလူမိုက်ကတော့ဗာလဲဗျာဒုက္ခခန္ဓာသာတမှုရောဒုက္ခခန္ဓာသာဒုက္ခအစုဤတမှုရောဖြစ်ခြင်းသည်ဟောတိဖြစ်သဘောကျဒါလူမိုက်ပရိစ္ဆာသမုပ္ပါဒ်ကဒီမှာလမ်းဆုံး ဒီဘဝအတွက်မှာဒီဘဝအတွက်နော်လူလိမ္မာပရိစ္ဆာသမုပ္ပါကဒုက္ခခန္ဓာသာနေရောဟောတိလူလိမ္မာပရိစ္ဆာသမုပ္ပါကဒုက္ခခန္ဓာသာနေရောဟောတိလူလိမ္မာပရိစ္ဆာသမုပ္ပါအဆုံးကဗါတဲ့ဒုက္ခခန္ဓာသာဒုက္ခအစုနေရောချုပ်ခြင်းသည်ဟောတိဖြစ်အော်လူလိမ္မာကဒုက္ခချုပ်လူလိမ္မာကဒုက္ခဖြစ်အော်ဒါဖြင့် တကယ်ဓမ္မလူလိမ္မာပရိစ္ဆာသမုပ္ပါဒ်နဲ့လူမိုက်ပရိစ္ဆာသမုပ္ပါဒ်ဟာဒုက္ခဆုံးတာဒုက္ခဖြစ်တာကဒုက္ခခန္ဓာသာဒုက္ခအစုဤတမှုရောဖြစ်ခြင်းသည်ဟောတိဖြစ်ဒါကလူမိုက်ပေါ့ဗျာလူလိမ္မာကတော့တကယ်ကျွဲတကယ်အတိတ်တကယ်အုံတို့ကဒုက္ခခန္ဓာသာနေရောဟောတိဒုက္ခချုပ်တယ်မထူးခြားဘူးလားဒါဖြင့် လာဘုံမှာတူ냐တော့လဲတရားဓမ္မတို့ဟုတ်လားအဖြစ်မှာတူ냐တော့လဲတဲ့အဆုံးမှာမတူဘူး
အဖြစ်မှဒုညတော့လေအဖြစ်မှဒုညတော့လေအဆုံးမှမတူဘူးဆိုတာသေသေးချာချာမှတ်ပါလို့ဒကာဓမ္မတွေလေးစားစွာနဲ့ပြီးပြလိုက်ပါလေကဲဒါဖြင့်ဒကာဓမ္မတို့ဒီဘက်ကတော့မကြည့်ပါနဲ့တဲ့ဒီကြောင့်လူလင်မန်းနဲ့လူမိုက်ကြမ်းနေတယ်ဆုံးတဲ့နေရာကျတော့လူမိုက်ကတော့ဗါတဲ့ဒုက္ခခန္ဓာသဒုက္ခခန္ဓာသဒုက္ခသုဘိသမှုရောဖြစ်ခြင်းသည်ဟောတိဖြီးဩသူ့မှာဒုက္ခစုကြီးဖြစ်ရရှာတယ်သဘောကြလူလင်မန်းကတော့ဒုက္ခခန္ဓာသနိယောရောဟောတိဒုက္ခခန္ဓာသဒုက္ခစုနိယောရောချုပ်ခြင်းသည်ဟောတိသူကဒုက္ခချုပ်သွားရှာဒီလိုမှာကဒုက္ခချုပ်လူမိုက်ကဒုက္ခဖြစ်တယ်ဒါကဘုန်းကြီးကတန်ဇာရှင်ပြောတာလားလို့ဆိုတော့ဩတို့လူမိုက်ခန္ဓာတန်းခန္ဓာတန်းပြီးရှင်ပြီးဒီကလာဘဝဆုံးပုံနဲ့လူလိမ်မာဤခန္ဓာအစပေါ်လာပြီးအဆုံးသတ်ပုံနဲ့တဲချာနာပါကလားဆိုတာပေါ်လာထူးခြားပါလားကောင်းပြီဒါကဒဂရမတို့ဒီလိုဟာကိုနားမလည်လို့ရှိရင်ဖြင့်လူမိုက်နဲ့လူလိမ်မာဟာဘယ်မှသာလင်ထူးခြားတဲ့အကွက်မရှိတော့ဘူးဆိုတဲ့အဓိပ္ပာယ်ရောက်သွားပါတယ်အခုတော့ဖြင့်ရှေ့ဘက်မှာတရားမောခင်ပဲရှင်းအောင်ပြပေးထားရတော့ဩလူမိုက်စားလဲအဝိဇ္ဇာသင်္ခါရကဆုံးတော့ဒုက္ခသွားဆုံးဒုက္ခဖြစ်တာသွားဆုံးလူလိမ္မာမလားအဝိဇ္ဇာသင်္ခါရကစပြီးကလာဆုံးတော့ဒုက္ခချုပ်တဲ့စီသွားဆုံးမထူးခြားဘူးဩဒါဖြင့်ဒကာဓမ္မတို့ဒါဟာတဘောအဆုံးချင်းအတူတူဖြစ်ပါရဲ့တန်းနဲ့ဒါလူမိုက်မှလည်းဒီနေရာမှာတဘောလက်ဆက်တတ်တယ်ဒုက္ခဖြစ်ပြီးလက်ဆက်တတ်ဒုက္ခပြည့်ရချာနော်လူလိမ်မာကြတော့ဒုက္ခဆုံးပြီးတကလားသူသွားရရှာဘုရားဒုက္ခဖြစ်ပြီးသွားရရှာမထူးခြားဘူးကောင်းပြီဒါဖြင့်ဒကာဓမ္မတို့ဩဒီဥစ္စာဘုရားသခင်ကိုရမြကြီးနှိုင်းရှင်ပြပေလို့သာဖြင့်ထူးခြားရပေတကောဆိုတဲ့ဥစ္စာယနေ့တော့ဖြင့်ရှင်းသွားပါနှိုင်းရှင်ပြရမပြတယ်မူလားဒီပရိစ္ဆေသမုပ္ပါကဒီလိုစပြီဒီလိုပဲရှိနေကြတာပဲဆိုတာဖြင့်ညင်းမို့ရမလို့တော့ပါဘူး gain ဒါဖြင့်ဒကာဓမ္မတို့ဒီဘက်ကလူလိမ်မာမှာလဲအတိတ်ဘဝကစတာနော်ဒကာဓမ္မတို့သိတဲ့တိုင်နဲ့အတိတ်ဘဝကအစနှစ်ခုကဖြင့်အတူတူပဲပြစ္ဆုတ်ပံဘဝမှာလဲ1 2 3 4 5ကြောင်အင်းအတူတူပဲရှိသေးနောက်ဆုံးမေးဒီဘက်ကျတော့အဆုံးကိုဘုန်းကြီးကရတဲ့ရတဲ့ဖြုတ်ပြီးဒီကလာအဆုံးပြလိုက်တဲ့အခါကျတော့6နံပါတ်ကျတော့ထူးကုန်များမထူးဘူးလားပစ္စုပန်ဘဝမှာ6နံပါတ်ကျတော့ထူးသွားတယ်တဲ့လူမိုက်ကတော့ကိုဒုက္ခဖြစ်ရရှာလူလိမ္မာကဒုက္ခသိမ်းရရှာလူလိမ္မာကတော့ဒုက္ခသိမ်းရအဲလူမိုက်ကတော့ဒုက္ခသိမ်းရဩဒါဖြင့်အလားတူညာတော့လေအသိမတူအစတူညာတော့လေအဆုံးမတူပါရှင်းမလားအစတူညာတော့နေရကြပြီနေရကြပြီဒကာဓမ္မတို့နော်နေရကြပါပြီတဲ့ဒါနဲ့ဘုရားသခင်ကိုရမြတ်ကြီးကယဟန်နေမေးလိုက်ဟေးတဲ့လူမိုက်မှာလဲအဝိဇ္ဇာသင်္ခါရကစပြီးဒီကလာဝိညာဏယုတ်တလနာဖတ်တဝေဒနာဒုက္ခဒုက္ခဝေဒနာဟာပေါ်တာပဲကွာပေါ်ဦးလားအဝိဇ္ဇာသင်္ခါရစပြီးလူမှလည်းဝိညာဉ်နဲ့တလနာဖတ်တဝေဒနာဆိုတဲ့ဥစ္စာတွေပေါ်ရှားတာဘာများထုတုံกว่าဖခင်ကရမ်းနေမေးနိဒန်အဘကတန်ရုပ်ပါဠိတော်ဘာများထုတုံဆိုတော့စကားလိုပြောနေတော့တရားဓမ္မတွေမမှတ်မိပါဆိုလို့ပရိစ္ဆေသမုပ္ပါနှစ်ခုရှင်ပြလိုက်တော့ဩအစလည်းတူတာပါအလယ်နားလည်းတူတာပါဆုံးกว่าကြတာကိုအစရောအလယ်မှာအဆုံးကြတော့အဆုံးကြတော့တရားဓမ္မတွေခပ်ပြီးပြောပါတယ်အဲလူမိုက်မှာတော့ဒုက္ခတွေပြန်ဖြစ်တယ်လူလိမ္မာကဒုက္ခသိမ့်ဘူးလူမိုက်ကဒုက္ခခန္ဓာသာသမှုရောဟောတိဆိုတော့ဒုက္ခခန္ဓာသာဒုက္ခရှိသမှုရောဖြစ်ကြောင်းတွေဟောတိဖြစ်
သူကဒုက္ခဖြစ်ကြောင်းမပြန်ဖြစ်တယ်မှန်ပါဗျာလူလိမ္မာကတော့ဖြင့်ဒုက္ခချုပ်သွားတယ်မှန်ပါဗျာဒုက္ခခန္ဓာသာဒုက္ခရှိနေရတော့ချုပ်ချင်းသည်ဟောတိရှိဩလူလိမ္မာကဒုက္ခချုပ်သွားတယ်သဘောပါကြအင်းတို့ဖြင့်တတန်တရားလုံးကမိုက်ခဲ့လေသလားလိမ္မာခဲ့လေသလားဆိုတာဒီပြိဿာနှစ်ခုကိုရှင်ပြလိုက်တဲ့ဖြင့်ကျွတ်တော့ဒုက္ခမချုပ်ခဲ့လို့အခုခန္ဓာကြီးရနေကြဒါအလဲပိုင်းကခန္ဓာပဲဟောတို့တသံတရားလုံးဒုက္ခချုပ်တာဖြင့်မကြုံခဲ့မတွေ့ခဲ့ယူဧကံအမှန်ပါပဲဆိုတဲ့ဥစ္စာထင်ရှားသွားမထင်ရှားဘူးလားဘယ်တော့မှဒုက္ခလက်ဆက်မတတ်ခဲ့ဘူးဆိုတဲ့ဥစ္စာဖြင့်ဘာမှတသက်ရှားနေဘူးမလိုတော့ဘူးဟုတ်ပါဘူး gain ဒါဖြင့်ဒီရှားနေလဲတွေ့ဒီလိုခါကောင်းခွင်ကောင်းနေလဲကျုံဒီလိုထောင်းတတ်တဲ့နားရည်နဲ့ကျုံပြီးဒီကလာဘုန်းကြီးတယ်ဘိုးရွှဆောင်ပြီးဒီကလာလာတော့အင်းတခါမှမကြုံဘူးတာဖြင့်ကျုံရတော့မှာပဲမှန်ပါဗျာတခါတက်ဆိုရတော့မှာမှန်ပါဗျာဆိုရတော့မှာတခါဓမ္မတွေအမှန်တန်အားကြရကောင်းပါတယ်အော်မကြုံဆိုဖြင့်ကျုံထုဖို့ဆိုနိုင်ရမဆိုနိုင်ရသိသိချာချာစဉ်းစားမှာနော်ဘယ်တော့မှကျတော့လူလိမ္မာဖြစ်ဘူးကဲ့လို့ရှင်ဒုက္ခခန္ဓာသာနေရတော့ဟောသည့်ရှင်အခုတရားနာနေတဲ့ယုံနာနေရမရှိတော့ဘူးမှန်ပါဗျာရှင်းနိုင်ကြမြင်သေးရဲ့လားမှန်ပါဗျာရှင်းနိုင်ကြမြင်တော့ဘူးဆိုတော့ကျွတ်တော့တတန်နေရာလုံးဘယ်လိုများစခဲ့ပြီဘယ်လိုများစသိမ့်ခဲ့ပါလိမ့်မလို့ဆိုတော့အဝိဇ္ဇာသင်္ခါရနဲ့စခဲ့တယ်ဖျက်မှန်ပါဒုက္ခသမုဒယဟောသည့်နဲ့ဆုံးခဲ့တယ်ဖျက်မှန်ပါဒါပဲဖြေထွက်မှန်ပါဗျာစတော့ဘာနဲ့စခဲ့တော့ဆုံးတော့ဘာနဲ့ဆုံးခဲ့တယ်ဒုက္ခခန္ဓာသာသမှုရယဟောတိဒုက္ခခန္ဓာသာဒုက္ခရှိသမှုရယဖြစ်ကြောင်းဒီဟောတိဒုက္ခဖြစ်ကြောင်းနဲ့ပဲလမ်းဆုံးဒါပြန်ဒုက္ခဖြစ်ကြောင်းလမ်းဆုံးတော့နောက်တစ်ခုပြန်ဆက်မှာပဲမဆက်ပဲဘူးလားအဲ့ဒါ၄ထောက်ကြည့်တော့မှဩတန်တရားမှာဒီပရိစ္ဆသမှုဘာနှစ်ခုရှင်းပြလိုက်တော့ဒီဘုန်းကြီးဘက်ကပရိစ္ဆသမှုဘာဘယ်တော့မှမပေါ်ဘူးဟိုဘက်ကပြိဿသမုပ္ပန်နဲ့ကြီးကျွတ်တို့လှဲ့နေခဲ့ရတယ်ဆိုတော့ဥစားဖြင့်ညင်းကြမရှိအောင်မှန်ကြပါပြီ။သဘောပါကြ။တကယ်သေးတို့တကယ်ကျွဲတို့တကယ်အောင်တို့အရေးကြီးပြီဗျ။မှန်ပါဗျာ။မကြည့်ဘူးလား။ဒီဘက်ကပြိဿသမုပ္ပန်ဘယ်တော့တွေ့ဘူးတော့မင်းဘယ်တော့မှမတွေ့ဘူး။တွေ့ဘူးရင်ဒီခန္ဓာ၅ပါးအခုဒီဝိညာဉ်နာယတလနာဖတ်တဝေဒနာဆိုတာတွေကတရားဓမ္မတွေသိတဲ့အတိုင်းယခုခန္ဓာတွေပါပဲ။ဒါတွေတွေ့ရမြင်သေးရလားမှန်ပါဗျာဒါတွေကဒုက္ခအဆုတွေမဟုတ်လားဗျာမှန်ပါဗျာအဲဒုက္ခအဆုတွေကအခုလည်းဒုက္ခအဆုနဲ့တရားနာနေတယ်မှန်ပါဗျာနောက်တုန်းကလည်းဒုက္ခအဆုနဲ့သံဃာမှာအင်းလျှောက်ပြေးနေတယ်ဆိုရင်ကိုလွယ်ပါမှန်ပါဗျာ gain ဒါဖြင့်ဒုက္ခခန္ဓာသာနိရောဓဟောတိဖြစ်မှလူလိမ္မာမှန်ပါဗျာသဘောကျဒုက္ခခန္ဓာသာဒုက္ခအဆုနိရောဓချုပ်ရှင်သည်ဟောတိနိဗ္ဗာန်ဖြစ်လို့ဒီနေ့ကပြောခဲ့အင်းဒုက္ခချုပ်တဲ့အခါတကကြွယ်တကတက်တကအောင်တို့တွေ့ခဲ့လားတွေ့ခဲ့ကြမလားဒါဖြင့်ကျတို့ဒီဘယ်အဖြစ်နဲ့နေခဲ့ရတယ်ဆိုတာဖြင့်မေးကြမလို့တော့ဘူးလူမိုက်ပရိစ္ဆသမုပ္ပန်နဲ့ဒီနေခဲ့ရမှန်ပါဗျာရှင်းမလားဘာနဲ့နေခဲ့ရလဲလူမိုက်ပရိစ္ဆသမုပ္ပန်ဆိုတာလူမိုက်ခန္ဓာကြီးနဲ့နေရတယ်လို့ဆိုကြပါစို့ပရိစ္ဆသမုပ္ပန်ဆိုတော့စာရဲမြတ်ပြေးမသွားလိုက်ပါနဲ့ကြည့်အခုကောခင်ဗျားတို့ကြားရတဲ့ဝိညာဉ်နဲ့မရှိဘူးလားကြားရတဲ့နာယုတ်တွေကောကြားရတဲ့ဖတ်တာကြားရတဲ့ဝေဒနာတွေကောဟောအခုလည်းရှိနေတာလူမိုက်လည်းရှိတာပဲနော်လူလိမ္မာလည်းရှိတာပဲအင်းဒီဒုက္ခကြီးနဲ့ပဲဒီဟာဒီဟာတွေဒုက္ခသစ္စာတွေပဲအဲ့ဒါတွေနဲ့နေပြီးဒီကလာတဲ့တသံတရားလုံးကဒီလိုပဲနေခဲ့ရဆုံးတော့ပဲလို့ဆုံးလို့ဆိုတော့ဒုက္ခခန္ဓာသာသမှုရယဟောတိဒုက္ခဖြစ်ကြောင်းနဲ့ပဲဇတ်သိမ့်တယ်မှန်ပါဗျာဒုက္ခဖြစ်ကြောင်းနဲ့ဒီဘဝဇတ်သိမ့်တော့သူအကြောင်းဒုက္ခဖြစ်ကြောင်းနေနဲ့သုတေသိကြသွားတော့အကြောင်းတွေကကျန်နေတော့နောက်တစ်ခါပြန်ပြီးဒီကလာဒကာဓမ္မတို့အဝိဇ္ဇာပြန်ပြန်ခဲ့မှန်ပါဗျာမလဲဘူးလားအဲလူမိုက်ကတော့ဝိုင်းသွားတယ်ဆိုရင်လွဲပါမှန်ပါဗျာလူလိမ္မာကတော့ဒုက္ခခန္ဓာသာနိရောဓဟောတိဆိုဒုက္ခတွေအကုန်ချုပ်သွားတော့ကိုဒကာဓမ္မတို့ဝိဇ္ဇာပြန်လှည့်သေးရဲ့ဝိဇ္ဇာပြန်မလှည့်တော့ဘူးဩော်ဒါဖြင့်တို့ကြွားနေလို့ဖြင့်
လူဖြစ်ခဲ့လေလားနတ်ဖြစ်ခဲ့လေလားစကြဝဠာဖြစ်ခဲ့လေလားမန္တဖြစ်ခဲ့လေလားလို့ဒကာကျော်ကမေးမေးဒကာသစ်ဒကာအောင်တို့ကပဲမေးမေးပါအိုဖြစ်ခဲ့တယ်တန်တရာရှည်ကြီးကိုဖြစ်ပေမဲ့လူမိုက်ဖြစ်ခဲ့တယ်ဖြစ်တော့ဖြစ်ခဲ့တယ်မဖြစ်တာတော့မရှိပါဘူးစကြဝဠာမန္တအလုံးစုံကမဖြစ်ဘူးတာရှိကြရဲ့ဖြစ်ပင်ပညာတော့လေဘယ်လိုပုဂ္ဂိုလ်ဖြစ်ခဲ့တဲ့တုန်းလို့မင်းနေကြမလို့ပါဘူးလူမိုက်ခန္ဓာဖြစ်ခဲ့တယ်ဆိုတော့ရှင်းကြပါဓမ္မတို့မှတ်လိုက်စမ်းပါဆိုတာသတိပေးခဲ့ကျွန်တော်ဗျာနောက်ဘဝကဖဲအားလုံးဝိတုတ္တေသာရကတွေဖရာဟောတွေဖတ်ကြည့်တော့ဩတန်လျာကြီးကရှိတဲ့ဆက်ကျိုးတဲ့မန္တတရားမင်းအချိန်ပုံများစွာလေကျောင်းတနင်းဆက်ကြမင်းအချိန်ပုံများစွာဖြစ်ခဲ့ပါတယ်ရန်သာမဏေတွေလည်းဖြစ်ခဲ့ပါလေဖြစ်ပင်ပညာတော့လေဒကာဓမ္မတို့မြင်တဲ့အတိုင်းပဲအခုခန္ဓာကြီးပေါ်နေတာထောက်သဖြင့်ဒကာဓမ္မတို့ဒုက္ခမသိမ့်ခဲ့တာနောက်ဘဝကနောက်ဘဝများစွာကဒုက္ခသိမ့်ခဲ့တာမပါဘူးဆိုတာတော့သိညာမသိကြဘူးလားဒါပြန်ဒုက္ခသိမ့်ခဲ့တာမပါတော့ဒုက္ခမသိမ့်တဲ့ပုဂ္ဂိုလ်ကိုခရီးကလူမိုင်းရှင်းပါပါဒုက္ခသိမ့်တဲ့ပုဂ္ဂိုလ်ရှင်းပါပါဒါဖြင့်ပရိစ္ဆေသမုပ္ပါဒ်ပြတ်တဲ့ပုဂ္ဂိုလ်ဒုက္ခတွေချုပ်သွားတဲ့ပုဂ္ဂိုလ်ကိုတော့လူလိမ္မာမချုပ်သေးတဲ့ဒုက္ခဖြစ်ကြောင်းနဲ့ပဲဇတ်သိမ့်သွားတဲ့ပုဂ္ဂိုလ်ကြတော့ဘာဆိုကြလဲရှင်းပါပါဒါဖြင့်ကျတော့တသံတရားလုံးဟာအဲတော်တော်ပညာရှိတွေများဖြစ်ခဲ့ရည်ရရောလားလူလိမ္မာတွေများတော်တော်များများဖြစ်ခဲ့လေရောလားလို့ဘာမှမတွေးနဲ့မတွေးနဲ့တော့ဒကာဓမ္မဒကာကျော်မတွေးနဲ့တော့ဘာရည်ကြီးဖြစ်ခဲ့ပေါ်ကြဘာရည်ကြီးဖြစ်ခဲ့ဒီဒကာမှမိုက်လဲစားမသိမ့်တော့ပါဘူးဆိုရင်ဖြင့်သိမ့်ပေးမဲ့လူလည်းမတွေးသိမ့်ဖို့ရညာလဲကိုယ်ပိုင်ရှိမယ်မဟုတ်ပါဘူးအမတန်ကြောက်စရာကောင်းသွားပြီဆိုတာခင်ဗျားတို့ပြုံးကိုမနေနဲ့လို့သတိပေးလိုက်ပါတယ်ပြုံးကိုမနေပါနဲ့သိမ့်ဖို့ရာကိုသာလျှင်အရေးကြီးကြီးဆိုင်ပါတော့တသံတရားလုံးဒုက္ခဖြစ်ကြောင်းနဲ့ကြီးပဲတဘွားသုတေခဲ့သုတေပြန်တော့ဒုက္ခဖြစ်ကြောင်းကိုလက်ခံထားပြီးသုတေခဲ့တော့နောက်ဒုက္ခပြန်ဆက်ပြန်တာဒုက္ခချုပ်သွားပြီဆိုပြီးဇတ်သိမ့်တဲ့ဘဝဆိုရင်လေဒီတရားဘဝမှာနာမဲ့လူလဲနာဖို့ရာခင်ဗျားတို့အကြောင်းမရှိတော့ဒါဖြင့်တသံတရားလုံးတို့အဲလူလိမ္မာဖြစ်နေနေခဲ့လေရောလားလူမိုက်ဖြစ်နေချင်းကုန်းခဲ့လေရောလားဆိုတာဒီပရိစ္ဆေသမုပ္ပါဖြစ်ကြောင်းဇတ်သိမ့်ပြီဒီကလာတဘောတဘောဇတ်သိမ့်ခဲ့တာနဲ့ဒကာကျွဲဒကာတစ်တို့သိကြပါပြီဘယ်လိုသိကြပါလဲလူမိုက်ကြည့်ဖြစ်ခဲ့တယ်ဆိုတာဖြင့်ညံ့မနေပါနဲ့တော့ရှင်းမလားအဲ့ဒါခင်ဗျားတို့ကတုတ်တန်နေကြည့်ပြီဒီကလာတို့ကွာစကြဝဠာမန္တဖြစ်ဖူးခဲ့လာပါပြီကွာဒီလိုများကြွားလုံးထုတ်နေပါနဲ့အဲ့ဒါပုဂ္ဂိုလ်နဲ့ကြွားလုံးထုတ်တာပါဓမ္မဖြစ်စဉ်နဲ့ကြည့်လိုက်တဲ့အခါကျတော့လူလိမ္မာကမဖြစ်ခဲ့ဘူးဘယ်လိုဆုံးပြရချက်ရှိနေကိုပရိစ္ဆေသမုပ္ပါဒ်နှစ်ခုပြပါပြီလူလိမ္မာပရိစ္ဆေသမုပ္ပါဒ်ကဒုက္ခချုပ်သွားတယ်သဘောကျလူမပရိစ္ဆေသမုပ္ပါဒ်ဒုက္ခဖြစ်ကြောင်းနဲ့ပဲဒီဘဝဇတ်သိမ်းမကွာချဘူးအဲ့တော့တသံတရားလုံးဘာဖြစ်တာညာဖြစ်တာတော့မပြောကြင်ပါဘူးဘုရားကလည်းပြောလို့မဆုံးဘူးဟောထားလို့နော်အဲလူမိုက်ဖြစ်ခဲ့တာအပြင်သိကြတယ်ဘယ်လိုဆုံးပြချက်ချက်လူမိုက်ဖြစ်ခဲ့တာကဖြင့်ထုတလေပါမှခင်ဗျားတို့သောရကမတက်ပါနဲ့တော့ဒုက္ခဆုံးခဲ့တဲ့ဘဝကိုမတွေ့ခဲ့ဘူးမတွေ့ခဲ့တော့ဩဘာကြောင့်မတွေ့ပါလိမ့်မတော့ဆိုတဲ့မိကောင်းဟာထွက်လာမထွက်ဘူးလားအဲ့တော့ဘုရားသခင်ကိုရမေကြီးကလူမိုက်နဲ့လူတိုင်းမှာကွာတာပရိစ္ဆေသမုပ္ပါဒ်အစမှလည်းတူတယ်ကွာတယ်အလယ်မှာလည်းတူတယ်အလယ်မှာမတူဘူးလားအဆုံးမတူဘူးကွာတပည့်ကြအစမှတူတယ်အလယ်မှာအလယ်ဆိုတော့ယခုပြည့်စုံပါဘုရားအဲအဆုံးကြတော့အဆုံးကြတော့မတူဘူးကွာဆိုတော့အဲ့ဒါမတူဘုံမင်းတို့ယဟန်နေသိကြရဲ့လားလို့ဘုရားကမေးလိုက်လူမိုက်လေกว่าတော့ဖတ်တတ်ပြည့်เสียเวทนาပေါ်တာပဲทุกข์ทุกข์อุปัฏฐะပေါ်တာပဲ
လူလိမ်မာလည်းဖတ်တာပြည့်ရှာဝေဒနာဆိုတာတွေကပေါ်တာပဲကွာဒုက္ခဒုက္ခခံစားကြတာကြီးပဲတဲ့လူလိမ်မာလည်းအဲလူမိုက်ကောခံစားကြတာကြီးပဲကွာတဲ့ဘာထုသရုံဆိုတော့ယန်းတွေကအရှင်ဘုရားတဲ့တပည့်တော်တို့အရှင်ဘုရားပဲကိုးစားရရှိပါတယ်ရှင်ရှင်အရှင်ဘုရားပဲပေါင်းအောင်ရှိပါတယ်တပည့်တော်တို့ဖြင့်မဖြေတတ်ပါဘူးတပည့်ကြယန်းတွေကမဖြေတတ်ပါဘူးတဲ့ယန်းတွေဟောတာကူအဲ့တော့အရှင်ဘုရားပဲကိုးစားရအထာရှိပါတော့တယ်တပည့်တော်တို့ဟာကတ္တဗဗျာလက်ထက်ကစပြီးဒီတရားတွေကိုလူမိုက်နဲ့လူလူမှခွဲတဲ့တရားတပည့်တော်တို့ကတ္တဗဗျာလက်ပြိနိဗ္ဗာန်စံပါရောဘုရားလူမိုင်းနဲ့လူတွေမှာဖွဲပေးမဲ့တရားတွေဘယ်သူမှထုတ်ဖို့ပြောမဲ့လူမရှိတော့အဲ့ဒီတည်းကတပည့်တော်တို့ဒီတရားတွေကွယ်ခဲ့ပါတယ်။ gain ဒကာရမတို့ကွယ်တာဘယ်လောက်ကြာ။ကြာပြီမဟုတ်လားဗျာ။ကတ္တဗဗျာလက်ထက်ပြိဋိဘံဆံပြီးတဲ့ကွယ်လိုက်တဲ့ဥစ္စာခုတဲ့တိုင်တိုင်ဒီဗျာလက်ထက်မှာပဲစပေါ်တော့တယ်။ဒါဖြင့်ကျွတ်တို့မှာလူမိုင်းနဲ့လူတွေမှာဆိုတာဒီမင်္ဂလာတုံမှာလာတာတော့ပဲသိပြီးဒီကလာနေရတော့သိထားတာကလည်းဒီနေ့ကဟောကြည့်တော့အလွဲဖြစ်မှန်ပါဗျာလွဲမဖြစ်ဘူးလားအဲ့ဒီမှာကွဲလာခဲ့တာကလည်းကြာတော့အရှင်ဘုရားပဲဟောမှသိရပါမယ်အရှင်ဘုရားပြောမှပဲသိရပါမယ်အရှင်ဘုရားပဲကိုးစားရအထာရရှိပါတယ်အရှင်ဘုရားကဗောဓိပင်နဲ့ရှုပလင်မအောင်သိနေတယ်ပြန်နေတယ်လူရင်းမှာလူမိုက်ပရိစ္ဆသမုပ္ပါခန္ဓာရှင်လူလိမ်မာဤပရိစ္ဆသမုပ္ပါခန္ဓာရှင်ကိုအရှင်ဘုရားပဲသိပါတော့တယ်ဗျာဒါကြောင့်အရှင်ဘုရားပဲဖြေတော်မူပါဆိုတော့ဒကာရမတို့လူရင်းပါလာတယ်ကွယ်မင်းတို့တူတူမှတ်လိုက်စမ်းပါတဲ့ဒကာရမတို့ဘုရားဘယ်လိုလဲတူတူမှတ်ပါလူမိုက်ကမက်ကဗြဟ္မစရိယအကျင့်မကျင့်ဘူးကွာတပည့်ကြလူလိမ်မာကမက်ကဗြဟ္မစရိယအကျင့်ကျင့်တယ်ကွာဒါဖြင့်တို့တို့ပြောကြပါသို့ဆိုတော့ဒါကစာလူစာဖြေတယ်လို့ဖြေလိုက်လူမိုက်ကဝိပဿနာမရှိဘူးกว่าပြောတာပဲလူလိမ်မာကဒါဒီကြမှာဝိပဿနာတွင်းတာနဲ့မတွင်းတာกว่าကွာပေါ်ပါလားဝိပဿနာတွင်းတာနဲ့ဟောဒီဒုက္ခဒုက္ခဝေဒနာနောက်ကမဲ့ခင်၅ပါးဆိုတဲ့တရားတွင်းတာနဲ့မတွင်းတာกว่าကွာမက္ကဗြမစရိယကျင့်မကျင့်မှာกว่ากว่าဆိုတာပေါ်လာကြတော်တော်နေရာကြသွားပြီဒကာဓမ္မတို့ဩဒါဖြင့်တို့ဒီကားလို့ဆိုလို့ရှိရင်လူမိုက်တဲ့လူတွေမှာအထူးအခုပဲသိရတော့တယ်ဆိုတာဖြင့်ဒကာဓမ္မတို့ပေါ်သေးဘူးလားအဲဒကာကျိုးတို့ဒကာသစ်တို့ဒကာဦးတို့ကပဲလူမိုက်မှာမက္ကဗြမစရိယကျင့်ပါတယ်မကျင့်ဘူးလူလိမ်မာမှာဘယ်နောက်မှာကျင့်တဲ့ုံဆိုတော့ဟောဒီဝေဒနာနောက်ကနေကျင့်တယ်ကွာသဘောကျဝေဒနာနောက်ကနေကျင့်တယ်ကွာရှိလေသူပြောလာတာကလူမိုက်မှာလဲဒုက္ခဝေဒနာဒုက္ခဝေဒနာပေါ်တာပဲလူလိမ်မာမှာအဲလူလိမ်မာလဲပေါ်တာပဲလူမိုက်လဲပေါ်တာပဲသို့တော့လူလိမ်မာမှာဝေဒနာနောက်ကမက္ကဗြမစရိယကျင့်ဆိုတော့မက္ကင၅ပါးမက္ကင၈ပါးပေါ်တယ်သဘောကျလူမိုက်ကလုံးဝမပေါ်ဘူးပါမဲခင်၈ပါးမဲခင်၅ပါးဆိုတဲ့ပြင်စင်းကြီးကမဲဥပဒနာမဲမဲခင်၈ပါးဆိုတဲ့အချင်းကြီးကလောကုတ္တရာမဲအဲလူမိုက်ကဘယ်တော့မှမပေါ်လာဘူးကွာလူရင်းမားရတယ်မဲကဗြဟ္မစရိယရှင်ကျင့်နေကွာသဘောကျဒါဖြင့်ဒကာရမတို့လူမိုက်နဲ့လူရင်းမားဒီလာပုံမှာအတူတူအလဲမှာနည်းနည်းထူးခြားတယ်ကွာအဲ့တော့သွားကြတော့ပုံကိုထူးသွားရွတ်ကြည်မယုံလို့ရှင်ဟောဒီမက္ကဗြဟ္မစရိယကျင့်ကျင့်တဲ့ပုဂ္ဂိုလ်ကြတော့ဒုက္ခခန္ဓာသနိရောဓဟောဒီမလာဘူးလားဒီမက္ကဗြဟ္မစရိယကျင့်ကိုမကျင့်တဲ့ပုဂ္ဂိုလ်ကြတော့ဒုက္ခခန္ဓာသသမှုရောဟောဒီရှင်းမလားဩတော်တော်အရေးကြီးပါလားဒကာကျော်ဒကာသစ်ဒကာအောင်တို့ဒီတရားဟာတော်တော်အရေးကြီးနော်တန်တရားကလည်းကျွတ်တို့မျော်မှန်းပြီးဒီကလာသိလိုက်ပါတတန်နေရာလုံးမိုက်လာခဲ့တာကူဘယ်လိုမှတ်ကြမတခါမှမလိမ်မာဘူးဆိုတော့လည်းပေါ်လာတပည့်ကြတခါမှမလိမ်မာဘူးသေးဘူးဆိုတဲ့ဥစ္စာလည်းသိဒါကခမည်းတော်မနုဿတဘာဝဒုံဘောသရတံပတ္တိဘာဝဒုံဘောနဲ့သွားမြင်နဲ့သူ့ဟာသူလူဘဝရာကရာခဲ့တာကိုရလို့ရလာတယ်လို့ပြောတာသရတရားနဲ့ပြည့်စုံတယ်ဆိုတော့သရတရားနဲ့ပြည့်စုံတယ်လို့ပြောတာပဲရှိတယ်တော်ကြ
တို့တော့မိုက်လဲဆသတ္တလားမတ္တဖူလားဆိုပြန်တော့မတ္တဘူးတဲ့မိုက်လဲဆသမှုမတ္တမှုကဘုရားကယနေ့ဟောလိုက်ပါတယ်လူလိမ္မာကတော့မက္ကဗြဟ္မစရိယာကျင့်ကျင့်တယ်ကွာတော့ဝေဒနာနောက်ကရှင်းမလားလူမိုက်ကတော့ဝေဒနာနောက်ကမက္ကဗြဟ္မစရိယာကျင့်မလာဘူးကွာကဲဘယ်လောက်ထူးခြားလဲဒါဖြင့်ဒဂရမတို့လူလိမ္မာနဲ့လူမိုက်ဖြင့်တပည့်တော်တို့ယနေ့သူတို့ရှားရပဲ क्वे သွားပါပေါ့ဆိုတဲ့အသေးပဲဒကာကျွဲဒကာသေးဒကာအောင်တို့မြေကြတယ်။အင်းဘာကျင့်တာကွာတော့ပါလဲ။မက္ကဗြဟ္မစရိယ။ဒါပါဠိတော်မှာဒီတိုင်းလာပါတယ်ဒဂရလည်းဒီတိုင်းဖွင့်ပါတယ်။ဒါဖြင့်ဒဂရမတို့မက္ကဗြဟ္မစရိယအကျင့်ကိုဝါဝိပဿနာမဲ့လောကုတ္တရာမဲ့ဝိပဿနာမဲ့လောကုတ္တရာမဲ့နှစ်ခုမှဝိပဿနာပဲရှိပြေးလောကုတ္တရာမက်ကဥပဒနာမက်အထုမှာလောကုတ္တရာမက်ကပြည်လာတာကူဗျာအဲ့တော့ဒီမက်မှာမကျင့်မှုသေးတဲ့ပုဂ္ဂိုလ်ဟာဘုရားသခင်ကိုရမေကြီးကဒုက္ခခန္ဓာသာသမှုရိယဟောတိကြီးပဲกว่าရှင်းမလားဒုက္ခဖြစ်ရောင်းကြီးလမ်းဆုံးလေးရဲ့กว่าသဘောပါဒါဖြင့်ခင်ဗျားတို့နေတိုင်းဒကာရမတွေဘုန်းကြီးကအေးစိတ်ကိုလည်းကြိုက်တယ်လူစိတ်ဖြစ်ဖြစ်ရှုกว่าဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ဝေဒနာဖြစ်ဖြစ်ရှုထင်ရှားရရှုกว่าနောက်ဆုံးမိတ်တိတိကျတော့ဖြစ်တယ်နဲ့ပြတ်တာမှလားဆုံးတာပဲရုပ်ရှုဆိုရယ်ရုပ်သာရှုခိုင်းရတယ်နောက်ဆုံးမိတ်ဖြစ်ပြက်လားဆုံးတာပဲမဆုံးဘူးလားအဲ့ဒါလေးဆုံးတာကြည့်တော့ဩဒါကိုယ်တော်မင်းတို့မြင်အောင်ကြည့်နေမြင်အောင်ကြည့်နေဆိုတော့ဒါမက္ကဗြဟ္မစရိယာကျင့်ဒါဖြင့်မက္ကဗြဟ္မစရိယာကျင့်ကိုကျင့်တဲ့ဘဝသည်ဒဂရမတို့လူလိမ္မာဖြစ်တဲ့ဘဝမက္ကဗြဟ္မစရိယာကျင့်ကိုမှမကျင့်သေးလို့ရှိရင်ဖြင့်ဒဂရမတို့သွားလေဦးတော်သူပဲလမ်းဆုံးမလုံးဆိုတော့ဒုက္ခခန္ဓာသာသမှုရောဟောဒီဒုက္ခဆိုရင်နောက်ဖြစ်လေဦးမကွာရှင်းမလားမက္ကဗြဟ္မစရိယာကျင့်ကျင့်ပြီဒီပုဂ္ဂိုလ်ဒုက္ခခန္ဓာသာနိရောဓဟောဒီကဒုက္ခအဆူကြီးကိုမကွာဘုရားမဟုတ်လားဒါဖြင့်ဒကာရမတို့နောက်တုန်းကမိုက်ခဲ့တာတွေလဲမရည်သွန်းနိုင်အောင်မိုက်ခဲ့တဲ့အဖြစ်ကိုလဲပရိစ္ဆေသမုပ္ပါဒ်ကတောင်းဝန်ခံတယ်ခန္ဓာကတောင်းဝန်ခံတယ်ခန္ဓာဆိုတာပရိစ္ဆေသမုပ္ပါဒ်အဲအခုလဲဒီအတိုင်းမှာမက္ကဗြဟ္မစရိယဆိုတော့ဥပဒနာလုတ်တယ်ကိုမလုတ်သေးဘူးဆိုလို့ရှိရင်ဖြင့်ဒကာရမတို့လူမိုက်အဖြစ်နဲ့လာခဲ့လို့လူမိုက်တို့ကြီးသွားရလမ်းပဲဒုက္ခရှိတဲ့လမ်းမသွားရတခြားသွားเสียရှိသေးရလားအဲ့ဒါတွေညံလဲပြီးကြည့်လိုက်တော့မှဩဇတ်သိရင်သိမသိကိုကျွန်းနေပေါ့ဇတ်သိရင်သိပေါ့ဗျာဒုက္ခဖြစ်ကြောင်းကိုဇတ်သိရင်သိမှာမသိကိုကျွန်းနေပေါ့ဆုံးပြချက်ချဖို့မလိုဘူးလားဘူးတိုက်ကလေးတာလေးရွှေလေးစိန်လေးအင်းကားလေးတွေနဲ့ဒကာဓမ္မတွေကဘယ်လိုပဲနေရညားတော့လဲမက္ကဗြဟ္မစရိယအကျင့်မကျင့်သေးလို့ရှိရင်ဖြင့်သူသေးပါနဲ့သေမှာတော့လို့မေးတော့ဒုက္ခခန္ဓာသာသမှုရောဟောဒီနဲ့သိမယ်ဒုက္ခဖြစ်ကြောင်းကိုလက်ကင်ရပြီးသိသွားမယ်ဘာအောင်ခြေနပ်ပါလားအာလုံးရဲ့ဓမ္မတွေဒီနေ့ဥစ္စာသေးသေးချာချာမှတ်ပါတနေ့တည်းတနေ့ပုံမှုပြီးဒီကာလဩအလုံးမလုံးရင်မဖြစ်ဘူးဆိုတဲ့ဥစ္စာထောက်ခံချက်ပေးနေမေးသေးဘူးလားအလုံးမလုံးရင်မဖြစ်ဘူးဆိုတဲ့ထောက်ခံချက်ကိုမက္ကဗြဟ္မစရိယာကျင့်မက္ကကအဲဥပဒနာမဲ့လဲဆိုနိုင်တယ်လောကုတ္တရာမဲ့လဲဆိုရင်မြမစရိယာဆိုတဲ့ဥစ္စာတွေမြတ်တော့ကျင့်မက္ကမြမစရိယာကျင့်ကိုဆိုပါတယ်အဲမက္ကမြမစရိယာကျင့်ကိုကျင့်မှသာလျှင်ဒကာဓမ္မတို့လူလိမ္မာဖြစ်ပါလိမ့်မယ်မက္ကမြမစရိယာကျင့်မှဒကာကျော်ကမကျင့်ဒကာသေကမကျင့်ဒကာဦးနှုတ်ကမကျင့်ဘူးဆိုရင်ဖြင့်အဲလူမိုက်အစရယ်လူမိုက်အဆုံးရယ်အလယ်မှာလည်းလူမိုက်ဖြစ်နေနေတာဒါပဲရှိတော့တယ်ဆိုတာသေသေးချာချာဘုရားဟောတာပဲအဲ့ဒါနိဒာနဝက်ကတန်ရုပ်ပါဠိတော်ဘာလပဏိတသုတ်ဆိုပြီးသေချာဟောတာလေသဘောကျအဲဒါဖြင့်ဒကာဓမ္မတို့ဩတော်တော်ရေးကြည့်နေပါဗောလားဆိုတာဒီဥစ္စာတရားကိုနာစီခြင်းလို့ဆွဲပြီးတော့လည်းပြောတာမဟုတ်ဘူးတသံတရားလုံးမိုက်ချောင်းကိုလည်းယခုဥပအောင်လို့သိသွားပြီမသိသေးဘူးလားအခုလည်းဒီလုံးမလုံးသေးလို့ရှင်ဖြင့်လူမိုက်တို့
လူမိုက်တို့ပြစ္ဆုတ်ပါမှာနေပုံနဲ့လူမိုက်တို့သေပြီးဒီကလာဒုက္ခဖြစ်ကြောင်းပွေပိုက်သွားတာနဲ့အတူတူပဲနေဦးမနေပဲဘူးလားကဲဒါပြင်ဘုရားသခင်ကရမကြီးကရမ်းနေကအရှင်ဘုရားပဲဖြေပါအရှင်ဘုရားပဲကိုးစားရအားထားရှိပါတယ်ကတ္တဗဗျာလက်ထက်ကလေးကကွဲလာတာအရှင်ဘုရားပြောမှပဲလူမိုက်နဲ့လူလိမ္မာအကြောင်းတပည့်တော်ကောင်းကောင်းရှင်းရပါတော့မယ်ဆိုတော့ လူမိုက်သတိန်းတယ်ဒုက္ခခန္ဓာသာတမှုရောဟောတိဒုက္ခဖြစ်ကြောင်းနေယူပြီးသွားဖေးဘယ်လိုဆိုကြအဲမက္ခပြမစရိယာကျင့်တဲ့ပုဂ္ဂိုလ်ကြတော့ဒုက္ခနေရောဟောတိဒုက္ခခန္ဓာသာနေရောဟောတိဒုက္ခခန္ဓာသာဒုက္ခဆိုပြီးကိုနေရောချုပ်ပြီးတကာလာသွားပါဒုက္ခနေရောတိနိဗ္ဗာန်ဟောနိဗ္ဗာန်ရောက်ပွားဒီကြမက္ခပြမစရိယာသွန်းလိုက်တာဘယ်လောက်ရေးကြည့်တယ် ပေါ်ကြကောင်းပြီဒါဖြင့်ဒါကတင့်နံပါတ်ဖြေတော့ဖြင့်ကျင့်မုံကျင့်နီးမပြောရသေးပါဘူးတကယ်ပြောရအော်ထူးခြားတာလေသိအောင်လေးဘုရားပြောတာပါထူးခြားဗလားလူမိုက်ကဘာမကျင့်ပါလဲအဲဝေဒနာနောက်ကနေပြီးတော့ကြည့်လေပြိဿာဓမ္မဘုရားဒါဝေဒနာနောက်ကနေမဲ့ကငါဘဘောသဘောပါ လူတွေမှာကတော့ဝေဒနာနောက်ကနေပြီးပါပေါ်တော့မေကဗျမသရိယဟုတ်လားမဲလဲဖြစ်တယ်မြတ်သောအကျင့်ကိုကျင့်တဲ့ဖြစ်ဖြစ်ရှုတဲ့အလုပ်ပါတော့ကွာသဘောကျအဲ့ဒါကြောင့်သူ့နော်ဒုက္ခချုပ်ပြီးတဲ့ကာလသတိမှန်လူပိုက်ကတော့ဒုက္ခဖြစ်ကြောင်းတွေကိုပွေပိုက်ပြီးတဲ့ကာလတန်တရာကူးလေရဲ့ကူးခတ်လေရဲ့တန်တရာကြီးလဲလေရဲ့ဒါမှတစ်ပါးဆိုရရှိသေးရဲ့ อ๋อดาဖြင့်ตอรอเยหมုတ်ပါล่ะตอรอเยหมုတ်ပါล่ะဆိုတာဒကာတစ်တို့ပေါ်ပြီပေါ်ပါဗျာဒကာကျွတ်ပေါ်လားပေါ်ပါဗျာကြည့်ဖះဆောရနာတာကိုကြည့်ပါဦးဒကာဓမ္မတို့ခမရတို့ကအားလုံးအဲ့ဒီအင်းဘဒုကဖြင့်တော်လိုက်တာဘဒုကဘယ်ဝါကဖြင့်တော်လိုက်တာဆိုတာဒီနေ့အကုန်ဖြုတ်ပေါ်ပါဗျာဘဒုကမတော်သေးဘူး ပါပါဘဒုမမတော်သေးဘူးဒီခန္ဓာကြီးရှိနေတဲ့နောက်ကမိုက်ခဲ့တဲ့လူကြီးပဲပါပါဘဒုတော်ပြီလို့ဆိုလို့ရတယ်ပါပါဘာကြောင့်တော့ဆိုတော့ဒီပြိဿသမုပ္ပါကြီးကရှိနေသေးတယ်ပါပါပြိဿသမုပ္ပါဒုက္ခသစ္စာကြီးသိနိုင်ကြမလားသိနိုင်ပါဘူးမသိနိုင်သေးတော့ဘဒုကဘဒုကိုတခါတည်းအရသဘောနဲ့မြောက်ပြီးမနေပါနဲ့ဦးပါပါဘဒုကဘဒုကိုအရသဘောနဲ့မြောက်ပြီးတခါလာမနေပါနဲ့ဦးမေကပြမစရိယာကျင့်လ
လူတွေမှာဖြစ်သွားပြီရှင်းမလားမှန်ပါဘူးမြန်မာလူတွေမှာဖြစ်စရာအကြောင်းကိုပါရလားမှန်ပါဘူးဒါဖြင့်သံဃာမှာဆွေကျူရဲမန္တတ်တွေဘာတွေဖြစ်တံဖြစ်တာပါထားလူတွေမှာဖြစ်ခဲ့ဘူးလားမေးကြည့်ကဲဒါကကြောပေါ်ပြီဗျာမှန်ပါဘူးဥပအောင်ပေါ်သေးဘူးလားမှန်ပါဘူးနည်းနည်းမှဖြစ်ခဲ့ဘူးဆိုတာသိကြတယ်အကယ်ကျင်မှုလို့ရှင်ဒုက္ခတွေချုပ်လို့အခုခန္ဓာကြီးပေါ်ပါဦးမလားမှန်ပါဘူးအဲ့ဒီတဲ့သံဃာလုံးတို့ဒီကားလို့ရှင်ဖြင့်ဘာရင်းညာတွေတော့မပြောတာဘူးလူမိုက်ကတော့သိကြသည်လူပြင်းနာပြင်းမပြေအချင်းချင်းခံစားအဲ့ဒါတော့ခံစားဘူးတဲ့ဆိုတာတော့မငင်းပါဘူးသို့တော့လူလိမ္မာဖြစ်နေလားလို့မေးလူမိုက်ဖြစ်နေပဲတခါကျွယ်ဖြေထုတ်ရမယ်အဲဒီဘုရားမှာလဲတခါဓမ္မတွေကမက္ကပြမစရိယာကျင့်ဆိုတဲ့အလုတ်ကိုမလုတ်သေးသေးကာလပတ်လုံးလုတ်ပြန်လဲအထမြောက်မအထမြောက်မှုကိုမယူနိုင်သေးပြီကာလပတ်လုံး။ဩလူမိုက်စားမသိမ့်သေးပါဘူး။မှန်ပါဗျာ။ဘယ်လိုဆုံးရရဲ့ချက်။မှန်ပါဗျာ။ဒါဖြင့်တသံတရားလုံးခုနကရမ်းနေလျှောက်တယ်ကတ္တောဘုရားလက်ထက်ကလေးကဗျာတဲ့လူလုံးမင်းနဲ့လူလိမ္မာအထူးကိုမင်းတို့သိကြရလားဆိုတော့ဒါတွေအထူးဝရဝေးလို့ဒီတရားတွေကိုအကုန်ကွဲနေပါလေဗျာမသိပါဘူးတဲ့။မှန်ပါဗျာ။အခုရှင်ဘုရားလက်ထက်မှာပြောမှဟောမှသိရမယ့်ပုဂ္ဂိုလ်တွေဖြစ်ပါတယ်ဗျာဆိုတော့ဒဂရမတို့မြေကြီးတည်သူသနာတက်တယ်ဘုရားတစုတစုကြမှာဖျက်မြက်ကြီးအဲ့ဒီမှာကွဲလာခဲ့တယ်ဆိုတာမသေးကြဘူးလားအခုပြန်ပေါ်တဲ့အချိန်လေးမှာအမိရအောင်ယူလိုက်ဖို့အရေးကြီးပြီမကြည့်ဘူးလားမြေကြီးတည်သနာတက်တယ်ဆိုတာခမည်းတော်အယိုးတွေအသားတွေကျွတ်တို့အယိုးတွေအသားတွေကမြေကြီးတည်သနာဖျက်မြက်စီတက်ရပါဗျာတပည့်ကြတည်သနာဆိုတာ73မိုင်ခွဲရှိတယ်လို့မှတ်ထားရှင်ဒါအားလုံးတကဘာလုံးမှာ73ပွင့်ခွဲဖြတ်မြတ်ကြီးတက်ရမယ်ဆိုတော့အင်းဘုရားတစုစုရတော်ခဲရမှာကလားဆိုတော့ဘောလား
ဒါလူမိုက်တွေလို့မြေကြီးဩဇာတွေပွားလာတယ်ဆိုတာကညံ့မလို့သေးလားမှန်ပါဘူး။အဲဒါဖြင့်ဒကာဓမ္မတို့သိညာဆိုတော့ဆိုတော့ဥစားလူမိုက်ဖြစ်ဖြင့်တပည့်တော်သိပါတော့မယ်ဆိုရုံနဲ့မပြီးသေးဘူး။မှန်ပါဘူး။မက္ကဗြဟ္မစရိယကျင့်ကျင့်ပါတော့မယ်ဆိုမှနေရာကျမှန်ပါဘူး။သဘောကျလား။အဲဒါကြောင့်ယခုအချိန်မှာဒကာကျွဲတို့ဒကာတိတ္တဥပအောင်တို့ဘုန်းကြီးကရင်နေနေနဲ့ပဲသတိပေးလိုက်ပါလေပြုံးချိန်မဟုတ်သေးဘူးနော်ပြောလိုက်ပြောလိုက်ပြုံးချိန်မဟုတ်သေးပါဘူးဆိုတာကိုကောင်းကောင်းပဲသတိပေးလိုက်ပါလေဘာကြောင့်လဲမေဃဗြမစရိယအကျင့်ကိုတော့ကျင့်ကြပါပြီအကျင့်လန်းဆုံးမလားလို့ဆိုတော့အိုးဒုက္ခခန္ဓာကနိရောဓဟောတိဆိုတဲ့ဒုက္ခချုပ်တဲ့နိဗ္ဗာန်ကြီးတပည့်တော်မမြင်သေးဘူးဗျမမြင်သေးရဲ့မဲ့မဲ့မေဃဗြမစရိယကျင့်မပြည့်စုံသေးဘူးကွာဒါကြောင့်မပြုံးနိုင်အောင်ဟိဒုက္ခတမှုရေဟောတိပဲလှဲ့လေဦးမယ်မစွန်နိုင်ဘူးလားအဲ့ဒါတော့အရေးကြီးနေတဲ့အချိန်မှာအရေးကြီးတယ်လို့ဒကာကျဲတို့ဒကာတစ်တို့ကမှတ်ကြရမှာမှန်ပါဗျာဩအဲ့ဒီဥစ္စာခင်ဗျားတို့အမေဖေးကလည်းဒီအိဗယ်ပြောပြမှာမဟုတ်ဘူးပြောဖို့ရလဲသူတို့မှာဝန်းနဲ့ပညာကလည်းမရှိဘူးအမှန်တန်ခဲရပါလေအဲ့ဒါကြောင့်ဒကာဓမ္မတို့ဒါရိုးရံတဲ့အချိန်ကုန်ပြီးဒီကလာသေပြောဖို့နေပြောဖို့ဆိုရတယ်ကုန်ဖြုတ်ပြီးဒီကလာမက္ကဗြဟ္မစရိယအကျင့်မှမကျင့်သေးလို့ရှိရင်ဖြင့်ဘာတွေလုပ်နေဒီလူမိုက်ကြမသိသေးဘူးဆိုတော့ဘုရားတောင်းခံလိုက်ပါဘုရားသဘောကျမက္ကဗြဟ္မစရိယအကျင့်မကျင့်သေးရင်လူမိုက်ကြမကျင့်သေးတာမသိသေးတာဒုက္ခခန္ဓာသာသမှုရောဟောတိဒုက္ခဖြစ်ကြောင်းကိုမင်းတို့ရွတ်ဆောင်နေသေးလို့ပဲဆိုတဲ့အိဗယ်ကကောင်းကောင်းရှင်းပါမရှင်းဘူးလားအဲဒုက္ခခန္ဓာသဒုက္ခအစုကြီးတမှုတရားဖြစ်ကြောင်းနေဟောတိပြီဆိုတော့ဒုက္ခအစုကြီးမင်းတို့ဖြစ်ကြောင်းရှိသေးတယ်ဆိုသဖြင့်ကျွတ်တို့ဘယ်တော့ချမ်းသာအောင်မချမ်းသာဘူးအပယ်ဒုက္ခလည်းအင်းကိုယ်ပိုင်မရှိမှိုက်တာပေါ့ပြိတ္တာဒုက္ခတွေရောအင်းငရဲဒုက္ခတွေရောအင်းကိုယ်ပိုင်မရှိမှိုက်လူပြေဖာမန်သေးဖို့ရတယ်ကောနတ်ပြေဖာမန်သေးဖို့ရတယ်ဒါပဲအဲ့ဒါလေဒုက္ခသစ္စာတွေကြီးပဲကိုယ်ပိုင်ပြည့်စုံပြီးတဲ့ကာလခင်ဗျားတို့တခါရဲနေကြရအောင်တော့မယ်ဆိုလို့ရှိရင်ဖြင့်ဥပအောင်တို့ဘယ်မှာပြုံးစရာအချက်ရှိသေးရဲ့ဒါဖြင့်ပြုံးခြင်းရပါလို့ရမယ်ဆိုတာဖြင့်ယနေ့လောလောကြီးပေါ်လာတယ်ဘာကျင့်ရမလဲမက္ကဗြမစရိယာကျင့်ကျင့်ရမလဲမက္ကဗြမစရိယာကျင့်ကျင့်ရမယ်လို့ပြောရုံနဲ့လည်းမပြီးသေးဘူးမှန်ပါဗျာမက္ကဗြဟ္မစရိယကျင့်ကျင့်တော်မှကြံရရှိရင်ဖြင့်အတိတ်ဘဝခြံလာပြီးပြစ္ဆုတ်ဘဝရှေ့နာမှာဘယ်နှခုရှိတယ်ဆိုတော့ကြည်လိုက်မှန်ပါဗျာကြည်လိုက်တော့ဝိညာဉ်နာယုသရယနာဖတ်တာဝေဒနာဘယ်နှခုရှိအဲဒီ၅ခုတစ်ခုခုကျင့်ရတယ်မှန်ပါဗျာဒီ၅ခုတွေကိုဒီ၅ခုဟာခန္ဓာ၅ပါးဆိုလည်းဟုတ်တယ်ပရိစ္ဆေသမုပ္ပါပြစ္ဆုတ်ပံပရိစ္ဆေသမုပ္ပါဆိုရင်ဟုတ်ပါပါဘုရားအဲ့ဒါဟုတ်နေတော့ကြောင့်ဒီ၅ခုကိုခင်ဗျားတို့ဒီအမြဲတမ်းအင်းဖြစ်မှုပြတ်မှုကိုဒီထဲကကြက်ရ၅ခုတစ်ခုခုကိုဖြင့်ဖြစ်မှုပြတ်မှုရှုရလိမ့်မယ်ဟုတ်ပါပါမရှုလို့ရှိရင်မေဃဗြဟ္မစရိယအကျင့်ဟာပေါ်လာလိမ့်မှာမဟုတ်ဘူးမပေါ်လာတော့မေဃဗြဟ္မစရိယအကျင့်မဟုတ်တော့ဘူးအင်းဒါတမမေဃစရိယအကျင့်မဟုတ်တော့မိစ္ဆာမေဃစရိယအကျင့်ကပေါ်လာလိမ့်မယ်ပေါ်လာတော့မယုံရင်ကြည့်ပါတော့တဲ့လူမိုက်မှာမကျင့်တာရှင်းရှောင်းပြောလိုက်တော့ဒကာဓမ္မတို့ဒုက္ခဒုက္ခဝေဒနာမပေါ်ဘူးလားဝေဒနာဖြစ်เสียဟောသူ့မက္ကပြမစရိယမလာဘူးတဏှာဖြစ်เสียဥပါဒံမဲ့လာပြန်တယ်ဥပါဒနာဖြစ်เสียကာမဘဝဖြစ်เสียဟောဇာတိဖြစ်เสียအဲဒုက္ခခန္ဓာသာကြောင့်မတော်ဘူးလားကဲမက္ကပြမစရိယဈာညတ်သေးရဲ့လားမက္ကဗြဟ္မစရိယကြားမကြတော့ဘူးညက်သေးရလားကဲဒကာရမတို့ဝေဒနာနောက်ကနေပြီးတဏှာလဲပါတဏှာဥပါဒံကံစာတိဇရာမရဏဒုက္ခခန္ဓာသတဏှာဥပါဒံဘောကတဏှာဥပါဒံကံစာတိဇရာမရဏဒုက္ခခန္ဓာသကဲဒကာကျေဒီလဲသွားညွကြည့်ပါဝေဒနာဖြစ်เสียပါတဏှာဖြစ်เสียဥပါဒနာဖြစ်เสียကာမဘောဖြစ်เสียဇာတိဖြစ်เสียအဲဧဝမေတ္တသကေဝလသဒုက္ခခန္ဓာသသမှုရောဟောတိဟောလူမိုက်လန်းစဉ်လူမိုက်လန်းနဲ့ပေါ်ကြသိကြဗလားကဲမက္ကဗြမစရိယကျင်ပါသေးကဲဒါဖြင့်ဩဘက်ကလူမိုက်လန်းစဉ်ဆိုတာသိသွားတော့ဒကာရမတွေကအခု
เออเวทนานอกกันนี่ไปกาลเสียบุญนี่ก็ชื่อหน้ามาเป็นน่ะตุชื่อมาปิสุปันบัวเป็นน่ะคุชื่อตะเลยเอ้อนี่งาคู่โหวิญญาณဆိုတဲ့စိတ်တဏုပ္ပန္နာကြိုင်စိတ်တဏုပ္ပန္နာရှုနာယုတ်ဆိုတဲ့ယုပယုတ်ကိုရှုခြင်းလို့ရှိရင်ကာယနုပ္ပန္နာရှုနာယုတ်ခြင်းလို့ရှိရင်ခေါင်းကဝေဒနာတို့တင်ညာတို့ရှုတာပေါ့ဗျာဖတ်တာရှုခြင်းလို့ရှုတာပေါ့ဗျာတပည့်ကြလားတလာရင်လားဆိုတော့စကုတော်တဲ့ကာနာဒီပါကာယမန
Eh, mega remastery again. Shinaga, Nagu, Shida, Kamaru, Jaya, who shoot the ribbon, Levari, and Baba here. The boy, yeah. Eh, get a shoe like that, Kajaro. Tabaru can't have own, no, maybe we'll move. They are none in a book, we can't have race of the Muba. But who brings out the Muba Bali? They are none in a book, we can't have race of the Muba, or who can't I jump, go, be on him, mega remastery and eh. ကြည့်မှာပဲကျက်မှာပဲသိမှာပဲဒီတိုင်းစားကတောက်ကပရိလေးသမညာစိတ်လို့ဟုတ်လားအဲဒါနဲ့လို့လူတန်းပြီးတကယ်လားနေကြရုံနဲ့လဲကိုခန္ဓာဤအနိစ္စဒုက္ခအနတ္တလက္ခဏာဝါဒုက္ခသစ္စာဝါပရိစ္ဆာသမုပ္ပါဒ်ကြီးဒုက္ခဖြစ်ဒုက္ခဖြစ်တာကိုခင်ဗျားတို့မြင်ဖို့တော့ကွာဝေးမကွာဝေးဘူးလားအဲဒါကွာဝေးတာသိလိုက်တဲ့ခါကျတော့မှာဩမေကပြမစရိယာကလည်းဘယ်နေရာကကျင်းရမလဲဆိုတာယနေ့ပေါ်လာ ဘယ်နေရာကျင်းရမလဲဝိညာဉ်တော့ကျင်းရမလဲရှင်းနာမှာကျင့်စရာပဲမျိုးရှိအဲငါမျိုးကြက်ရကျင်းသဘောကျအဲ့ဒီတော့ဒကာဓမ္မတို့မေကပြမစရိယာကျင့်ကျင့်မှာနိဗ္ဗာန်ရောက်မယ်လို့သိုံနဲ့လည်းမပြေးသေးဘူးအဲသူရှင်းနာကငါမျိုးတစ်ခုခုဝိပဿနာရှုမှာမေကပြမစရိယာအကျင့်ဖြစ်မှာနမောယံဖြစ်စရာပြင်သေးရလားမပြေးပါဘူးအဲ့ဒါတွေသေးသေးချာချာသိတော့မှာဩယံဖြစ်အိဋ္ဌလုံနေတယ်လည်းမဖြစ်သေးပါဘူး ဝိညာဉ်ဆိုတာခင်ဗျားတို့စိတ်ပေါ့လားဒီစိတ်ကိုဘာလို့ວ່າဖြစ်ဖြစ်နာယုတ်တယ်ခင်ဗျားတို့သဏ္ဍာန်မှာယုတ်တွေကောမရှိဘူးလားအဲဗတိရာဘောတေဇောဝါယောစရေယုတ်တွေလဲအဲဘုရားသခင်ကိုရမကြီးကလည်းသတိပဋ္ဌာန်ပါဠိတော်ဟောခဲ့တယ်လေတက်လေးပါကိုလည်းဖြစ်ဖြစ်ရှိပါမယ်သမုဒိယဝေယနဲ့ရှုကွာမလာဘူးလားဟုတ်နာမကန်နေရှုမယ်ဆိုလဲဝေဒနာတွေသင်ညာတွေကောဖြစ်ပြမရှုနိုင်ဘူးအဲနာယ
ဖတ်တာပြည့်စရာဝေဒနာသုံးမျိုးလာလို့ရှိရင်မဟုတ်အဲ့ဒါတွေကရှုလို့ရှိရင်ဖြင့်ရှုတာဒီမက္ကပြမစရိယာရှုစရာငါးမျိုးတစ်ခုခုဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့မက္ကပြမစရိယာနဲ့ရှုပါရှုစရာကငါးမျိုးတပည့်ကြရှုတာကမက္ကပြမစရိယာဒီလိုဆိုတော့မက္ကနဲ့ပြည့်စကာလဒကာရမတို့သိတဲ့အတိုင်းနဲ့မဲ့ဆိုတာဒီ ชีวิงกะทุกขะทิศาโกเมียนเดนอกบ้ายกะทุกขะโกฉุบสิชีวิงกะทุกขะทิศาโกเมียนเดนอกบ้ายกะตมุริยะโกผัดตมุริยะโกผัดตมุละมะเตจาโกละตมุริยะโกผัดเดมะผัดเดโซรลุไม้มาจิไลลุไม้จิไลโตมาเชี่ยนตัวลุไม้นอกกะรอเวรณานอกกะบาไลละตนาไลละรอเวรณานอกกะตนาไลเดลุไล่มาละเวรณานอกกะแมกะเปมะสริยะแมกเกณฑ์ไล ไม่เห็นไล่จอกดีตนาหลุไหลมานอกมาเตยเลยสรบ่ตั้วบ่ฮู้ล่ะตนาเตยรออุปาทานกันนี่หรอบ่ฮู้ล่ะดุขะตมุริยะนี่หรอเอ้ยชุบเด๋สรทะเพียงอ๋อหลุไหลมาเนี่ยหลุไม้ดีลาบงดุญญาดอแลตั้วบ่มาอยู่ล่ะสรบ่ล่ะบ่ล่ะฮู้ล่ะดาเพียงนกธรรมะหลุไม้เนี่ยหลุไหลมาบ่ทุดงสรก็ทุจักล่ะ လူလိမ္မာကဝေဒနာနောက်ကနေပြီးဘာပေါ်တော့မက္ကပြမစရိယပေါ်တယ်ခမရရှုတယ်မက်ပေါ်တယ်လူမိုက်ကဝေဒနာနောက်ကဘာပေါ်တော့အဲတဏှာဥပါဒံကံပေါ်တယ်သဘောကျလူလိမ္မာကဝေဒနာနောက်ကဘာပေါ်တော့ကဲတခါတည်းထူးနေပြီဗျခမရတို့ဘာမှသာမရရှိမနေနဲ့ဒီပြိဿသမုပ္ပါဒ်ကိုမျက်မြင်နဲ့ပဲ တကအောင်လို့တကကျွဲလို့ထူးပြီဗျမထူးသေးဘူးလားထူးပြီဆိုတဲ့ဥစ္စာကိုခင်ဗျားတို့လည်းအမြင်အားဖြင့်လည်းတောင်းခံနိုင်ပါလေဟုတ်လဲဟုတ်ပါတယ်ဆိုတာကလည်းကြင့်မှရတော့မယ်ဆိုတာလည်းသိကြတော့ပါပြီမသိကြဘူးလားအဲ့ဒါကြောင့်ဆူတော်စကန်တွေရဲ့ဒီချိတ်ဆိုင်စမ်းပါဆိုတာဒါအမြင်အားဖြင့်ဆူတော်စကန်တွေချိတ်ဆိုင်စမ်းပါ
ဘိုးဘွားတို့လည်းနဲ့ဒီဘက်နိဗ္ဗာန်ကြီးရပါလို့ဆိုလို့မြတ်ကဗိမာန်စရိယာလည်းမပါဘူးရပါမလားမရပါဘူးသဘောပါဗလားကောင်းပြီဒါဖြင့်ဒကာဓမ္မတို့လေးလေးစားစားနဲ့ဟောဆရာဘုန်းကြီးကလည်းပြောရှာတယ်မှန်လဲမှန်လိုက်တာလွန်လို့ပါလားဆိုနိုင်ရအဲ့ဒါကြောင့်ပါရေးကြည့်တယ်ဆိုတာလူလင်မှာဖြစ်ချင်ရင်ပါရေးကြည့်တယ်ဆိုတာပေါ်လာပါကျင့်ရမယ်ကောင်းပြီဒါဖြင့်လူလင်မှာနဲ့လူမိုက်ပြီလူလင်မှာမှာဝေဒနာနောက်ကမက်ကပြမစရိယပေါ်တယ်လူမိုက်မှာဝေဒနာနောက်ကတဏှာဥပါဒံကံပေါ်တယ်ထူးခြားဘူးလားကောင်းပြီလားသိကြဘူးလားတနည်းပြောလိုက်ပါဦးမယ်တဲ့ဖခင်ကဒီဝတ္ထုမှာပဲနော်ဒီတော့မှာပဲဟေးတဲ့လူမိုင်းနဲ့လူလိမ္မာမက္ကဗြဟ္မစရိယပေါ်လာတယ်မကရေးဘူးကွာလူမိုင်းကနောင်တဖန်ပြိတ္တိနေတယ်ကွာဆိုတော့တဏှာဥပါဒံကဇာတိမလာဘူးလားဇာတိကပြိတ္တိမနေဘူးလားအဲ့ဒါဘုရုလာတာပါလေလူမိုင်းမှာလာတယ်ဝေဒနာနောက်ကတဏှာဥပါဒံကဇာတိဇာတိတို့ကဆက်မလာဘူးလားလူလင်မာကတော့ဘုရားတရားဓမ္မတွေသူတဲ့တိုင်ဝေဒနာနောက်ကနေပြီးမက္ခဗိမာန်စရိယကျင့်လိုက်မက္ခဗိမာန်စရိယကျင့်တော့တဏှာဥပါဒံကံဇာတိမချုပ်ဘူးဒါပြန်လူမိုက်ကလူလင်မာကနောင်တပံပရိသေမနေဘူးကွာတပည့်ကြလူလင်မာကတော့ဖြင့်နောင်တပံပရိသေမနေဘူးလူမိုက်ကပရိသေပါသစ္စာအဲလူမိုက်နဲ့လူလင်မာဒီလူလေးထူးသေးတယ်ကွာမေဃဗျမစရိယကျင့်မှုမကျင့်မှုထူတာကတမျိုးနောင်ပရိသေနေမှုမနေမှုရှိတာကတမျိုးဆိုတာကနှမျိုးမထူဘူးလားကောင်းပြီဒါဘုရားသခင်ကိုရမကြီးကနိဒာနဘက်ကသံယုတ်ပါဠိတော်ဘာလပဏိတသုတ်မှာသေချာခွဲချာဟောတယ်တကကျွေအမနာဘုမတန်နေဘူးလားဒါကျင့်ဒီကိုမပြောရသေးဘူးသူတို့ရင်ထူးခြားဖို့ကိုတရားဓမ္မတွေဩဒီလိုပါလားဒီလိုထူးခြားပါလားဆိုတော့ပေါ်လာတော့မှအင်းတသံတရားလုံးမိုက်လာတယ်လဲပေါ်သွားတယ်မက္ကဗိမာန်စရိယမကျင့်မီလို့မိုက်ဆဲလဲပေါ်သွားတယ်အင်းမကျင့်တဲ့ပုဂ္ဂိုလ်မိုက်လိုက်တာနေရှိသေးတယ်ဆိုတာလဲပေါ်သွားတော့တယ်ဆိုတဲ့ဖြင့်ခင်ဗျားတို့တာယေသမီးစီးပွားရေးတွေကိုပြာရာခတ်ပြီးကလာတကကျွဲတို့တကသစ်တို့ကမနေနိုင်ဘူးအဲ့ဒါလူခွင့်နေတာပြိဿာသမုပ္ပါဆက်တန်းမတမ်းဘူးလားအဲ့ဒါလူလိမ္မာလှုပ်လားလူမိုက်လှုပ်လားမအားလို့ဘုရားဆိုတော့မလျှော့ရှိအောင်နင်းနေတရားအာမထုတ်ပြဘူးဘုရားတပည့်တော်မအားရံနဲ့ကိစ္စတွေကအများဆုံးလို့ဘုရားအင်းသူလျှောက်ပုံကတော့မအားတော့ဟောမအားလည်းဘယ်ဆုံးနိုင်မှာမလို့ကွာဘုရားပုဂ္ဂိုလ်ထားဖက်လိုက်ရင်မရှိတယ်ထို့တော့သူအသေးပဲကဘယ်ရောက်နေတုန်းဆိုတော့အမက်ကဗြဟ္မစရိယာကျင့်မကျင့်မိဘူးခင်ဗျာမက်ကဗြဟ္မစရိယာကျင့်မကျင့်မိဘူးဆိုတော့ဝေဒနာနောက်ကသနာဥပါဒံကံလိုက်နေတယ်နောက်ပရိသေရှားနေတယ်နောက်ဒုက္ခရှားနေတယ်အဲ့ဒီရှားနေလို့မအားတာသဘောပါဗလားဘာရှားနေလို့မအားတာဒါဖြင့်ဓမ္မတွေမအားတဲ့အကွက်ကလေးလေးပေါ်သွားပါပြီပေါ်သေးဘူးလားတကယ်ကျတော့ကလူကြီးတွေလည်းဖြစ်နေပြန်ကိစ္စတွေကလည်းများပြန်ဟုတ်လားမိတ်ဆွေသင်္ကားတွေကလည်းပေါ်ပြန်ဆိုတော့မအားတဲ့နေဟာနဲလာမှာမဟုတ်ပါဘူးနဲပါမလားအဲ့ဒါလူမိုက်နေလားလူလိမ္မာနေလားလူမိုက်ချိန်လားလူလိမ္မာချိန်လားအဲ့ဒါခင်ဗျားတို့ကမြို့သုံးတဲ့ဆင်ကြီးလဲတော့ဩကိုယ်အသက်ရဲ့ကြီးလည်းမိတ်ဆွေသင်္ကားတွေကလည်းခင်မင်းတဲ့ပုဂ္ဂိုလ်တွေကလည်းပေါ်တော့မက္ကဗိမာန်စရိယာကျင့်လေဟာမကျင့်လိုက်ရဘူးဒီချိန်လေးကဝတ်ထားတာတောင်မှမဖြစ်လိုက်ရဘူးဟာဘာဖြစ်တာတော့ကိစ္စအများလုံးလို့စကသုံးလို့ယင်းကိစ္စအများလုံးလို့ဆိုတော့စကသုံးကဖဲနေညစ်တယ်တဲ့အလုတ်ကဘာလို့မလုပ်လဲပေါ်ဗလားအဲ့ဒါခင်ဗျားတို့ဒါကြောင့်ဘုန်းကြီးကပြောတယ်ခင်ဗျားတို့မျိုးသုံးပြောတော့နားထောင်လို့တော့ကောင်းပါရဲ့ဗျာအဖြစ်ကဆိုးလာတယ်ဘယ်နဲ့ဆိုးမလို့နားထောင်လို့တော့သိကောင်းတာပဲယင်းအောင်လို့ယင်းတော့ကောင်းတာပဲကိစ္စမှာလွယ်တာလို့သာဗျာတပည့်တော်ဒီစိတ်ကတော့ရှိပြီးသားပဲဆိုတော့အမေသူကသာဓုခေါ်ရအောင်တော့မလို့လို့ပြီးတော့မိုက်ပြီးပြီးသွားတာပြီးတော့ဘာနဲ့ဆိုမိုက်ပြီးပြီးတကယ်ကြွေးရအခုသေးသေးချာချာခုလူမိုက်နဲ့လူလိမ္မာခွဲလိုက်တော့ဝေဒနာနောက်ကသနာဥပါဒံကံလိုက်ရင်ဘာတဲ့သူအဲ့ဒါမအားတာမဟုတ်လားခင်လို့လုတ်ပေးနေရတယ်ဗျာမကင်းတရားလေးရှိနေလို့ကိုဘကာယကံဝစီကံနဲ့မျက်နှာလေးဆိုတဲ့ကာယကံပါးစပ်ကလေးဆိုတဲ့ဝစီကံမှမပြောလို့ရှင်ဘယ်ကောင်းတော့မလို့
तू अबे कौन हो मेरे उंगा बियर भय मां मकाऊ अबे तो आ मां सही दशा भय मां मकाऊ तो ये नहीं वाला फिर ये उसे कमिया रोग का म्यूजिक नहीं तो उंगली देखा ला देखा जो रोग लुजू देखा ते तो लुजू देखा मकाऊ नो लोग नहीं आ रहा मैं वो मकाऊ ने उसे लोग नहीं रहा कमिया भय तो आ मारूं मैं वो मलू बाबू मैं ना सो जाऊं मकाऊ या तो आए उंगो भैया जो रहेगा देखा जो रोग पहले तो नो मकाऊ नो लोग नहीं आ रहे मकाऊ लो लोग नहीं आ रहा बाजू में अभी मावले मकाऊ जो भी मार घूमी बने तब आ जा मकाऊ जो भी रहू ऐरा मकेंद्री आ रही थी देलो सुरो लेश में तो मकेंद्री आ रही है रो ना रो नवीन चूरी मकेंद्री आ गा बाहर उन सुरो वेर ना ना गाने चना मकेंद्री वो सुरो तना जी जरा रो उबारा राजा बियो सुबी में ना ले बिया बिया में ना बिया बिया कायेगा बजा का बियो बिया का में ना बिया रहेगा मैंना बिया रहे थे कूने बिया राजा उन कायेगा मैं जी को अंगाचा ये लागे रही सुरे कायेगा दे जाने वो जी का अंगाले मैं बियो ले मैं बियो ही लागे का सारे को दिलो दिलो का लोग माकम है मलावे बुला ऐरा बागा माले वो जी का अंगाले चिले वो ना ना का मैं का बियो मार सेरी अलग दे दला तो ना हुआ रंग कायेगा मुझे का अलग दला ऐरा लाई नहीं रहीं धोखा खाना था तमुरियो हो दी धोखा छिजांग दे यूपी दिल्ली ये क्वा मसूले बुला ऐरा जाओ देखा रे मारे वो डिप्रेशन तो मुक्त है मार सोमवार भी देखा ला मने बुला देखा को पुण्या था ले अलूपा का पुण्य को का लो लोगी मामी में से कर जाते लो पुण्य लो इसी देखा दे देखा रे पीस लो लो परमा का बी ला परमा का मी रो गो खमिया रो फोंडा ने वे प्याव द्वा माला त्री तना जाऊं उबारा में से उबारा में जाऊं काम से थे काम से लो चुबिया में सुरे बे दुखा रे दुखा ठीक जाऊं देगा सतीन बाम मदई ना रखा जाए मकेंद्र याले सुरा तो सूर नो ये ना मैं यमुला ये सूजी ये नहीं बोला ये ना ये ना ये भी बना नहीं रहूं ऐ राजा सेंगो ये ना लो खाई में ना तने ने अरे ये ना छोटा था ये नहीं बोला काम भी राजे ने कहा रमार मैं कहा भी मार सही आज्ञा मबादवे काला बालू परिसर मुबाहा सदा जी माँ मैं कहा भी मार सही आज्ञा बागे रो परिसर मुबाहा सदी है ना राजे ने कहा रमार दिया अलग को होया उम्मीद या तो तो मौन है मुझे ना इसी ना ऐसा दिने मस्त याले ना कुगा लुमाई ना लुरे माला वो में दुनिया तो ले तो आप उनका बने ले लुमाई का तो कब से जाऊंगो यू संभी तो आया लुरे माला मेरा का भी मस्त या जन जन आई दे तो तो कब से दाजन लुमाई ना लुरे माला मेरा का भी मस्त या जन मचन ठुले तनी लुमाई का नाम ब्रेड लिया लुलाई मारा नाम ब्रेड में याबू दिल वाम चूला दादें क्या रमारू डाले रू अभियोदे यारा बीदे रे जगे अलग दिया का मबीदे बुलो गाजो माया मत बुला क्या अलग दिया नर्म मार्सा जाजू